now listening to Hear Queer Stories podcast series produced by ASEAN Soji Caucus in collaboration with YU Eco English Vibes. ASC is an organization that promotes and protects human rights related to Soji SC within Southeast Asia. This series is Hear Queer Stories, Youth and Queer Solidarity in Myanmar. Series of podcast episodes which will be made available both in our Spotify account as well as in YouTube. It's intended really to bring so much space for LGBTI voices from Southeast Asia to be heard, to share our stories, and also to find out how folks like us will be able to work together in transforming the ASEAN region. Hello everyone, this is your host Tofu. Welcome back to the episode 3 of Hear Queer Stories by YU Eco English Vibes. I am so excited to welcome very special guests. They are here to share their real-life experiences about subtle oppressions and aggressions against queers in our community. Please welcome a lovey-dovey couple, Nichole and Eve. Okay, hello, ma'am, and lava. Dine podcast episode limaro, dine Nichole and Eve's guest, neyago, pick hot habare. Ero, Nichole and Eve le ku yong nevi soro, the chala, misa bebo. Okay, junior counselor lone, Nichole ba, ku lo zero kuwa kuro, be them or not, sore kajaro, bisexual, and ine, yeti bae. Eve le misa bebo, no? Okay, ba, ku lo se ma water, the dummy don't chip bae. ဒါလို့ဆိုတော့ဘိုက်ဆက်ရှယ်အနေနဲ့ပဲတက်ခံတာပါတယ်ပေါ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့အခုဆက်ရှင်လေးကိုတောင်းလိုက်ကြရအောင်နော်ဒီဂေးဆိုတဲ့အတုံးနှုံးပေါ့နော်ဂေးဖြစ်ခြင်းဆိုတာ ਨੇ ပတ်သက်ပြီးတော့ဘယ်ရွယ်မှာစပြီးတော့တိခဲ့လဲမသိဘူးရှင်ဟုတ်ကဲ့ဒီဂေးနဲ့ပတ်သက်ပြီးတော့နေ့အောင်စလုံးကပေါ့စိတ်ကြောင်းရွယ်လောက်မှာဒီယူကျူတွေကနေစပြီးဒီအစား
ဒီလိန်စိတ်တင်းညွတ်မှုကွဲပြားတဲ့သူ LGBTQ တွေတယောက်အနေနဲ့ပေါ့နော်ကိုယ့်ရဲ့ identity ကိုလက်ခံထားတဲ့ label နဲ့ပတ်သက်ပြီးတော့ဘယ်လိုများခံယူထားလဲမသိဘူးအဲ့ဒါကတော့နီကိုအနေနဲ့ပြောရမယ်ဆိုရင်တော့ပေါ့နော်နီကိုကတော့ဒီခင်းအနေနဲ့ဘယ်လိုခံယူနိုင်ဟာမှာတော့နီကိုကရှင်းနေအမှန်ပြောရင်လုံးဝကိုယ့်အပေါ်ပဲတခြားလူမဟုတ်ဘူးသူများရေပြောနေရတယ်ကိုမကိုအယုံဆိုင်ဖို့အတွက်ကိုမအချင်းတူတူလေးရှိရကွာလူဘွားဆိုတဲ့အတွက်ကြောင့်မလို့အဲ့ခါကျတော့ကိုအနေနဲ့ကတော့ကိုယ့်အကိုပဲသူများလည်းမဟုတ်ဘူးအဲ့အတွက်ကြောင့်မလို့ကိုဒီကိုရဲ့ character အနေနဲ့ကတော့ကိုကအရန် comfortable ဖြစ်တယ်ပေါ့နော်ပြီးရဲ့ခါကျတော့သူများကပြောဖို့လည်းမချက်ယုံဘူးပေါ့ဒါကိုပဲကိုလည်းမခံနိုင်ဘူးဆိုကဲနော်ကိုကတော့ okay နည်းလည်းမခံနိုင်ဘူးဒါပေမဲ့တခြားလူတွေလက်ခံနိုင်တဲ့လူတယောက်စီကိုသွားမယ်ပေါ့ဆိုတဲ့အနေနဲ့ကိုကတော့ခံယူခဲ့တာပေါ့နော်အာအဲ့ဒါတကယ်ကောင်းပါတယ်။ဟုတ်ကဲ့ကျေးဇူးပါနီကိုရေပြောပြပေးတာ။ဒီလိုပေါ့နော်ကိုယ့်ရဲ့စန့်ကျင်ဘက်လည်းမဟုတ်တဲ့သူတယောက်ကိုအဲ့လိုမျိုးစားစပြီးတော့တိုက်မိပြီဆိုတာနဲ့တတိထားထားမိချင်းဘလို့အတွေးတွေများဝင်ခဲ့လဲပေါ့နော်။ဘလို့မျိုးစားခံစားလိုက်ရလဲဒီလိုမျိုးအတွေးတွေစဝင်တော့ပေါ့နော်။အဲ့ဒါလေးလည်းတစ်ချက် share ပေးပါအောင်ရှင်။အဲ့အနေနဲ့ခါကျတော့ဘယ်တော့အခုလောလောဆယ်ပေါ့နော်အင်ဖလန်ဆာတွေရတော့ပထမဆုံးလင်ကျူချင်းဆာတွေရပါတော့ software မှာတော့ကိုကတော့လုံးဝကိုနဲ့heterosexual ဖြစ်ခဲ့တဲ့အတွက်ကြောင့်မဟုတ်လို့အင်ကပထမဆုံးမှာဖြစ်သွားလဲဆိုတော့ကျွန်တော်သူ့ကိုစာပြီးတော့တဘောကြမိတဲ့အချိန်မှာခါကျတော့အရင်တော့အမော်တော့ဘာဖြစ်လဲဆိုတော့ကိုကနဲ့ကိုကတော့တဘောပေါက်လိုက်တယ်ကွာဘာဖြစ်လဲဆိုတော့ကိုက bisexual ဆိုရဲဟာကိုတော်ငယ်တော့မဟုတ်ကလေးသိထားရကြားလာပြီဒီထားရကြလာပြီဆိုတော့အတွက်ကြောင့်မို့ဒါပေမဲ့ဘာဖြစ်သွားလဲဆိုတော့တွဲဖို့လောက်အထိမှခါကြောင့်ညီမမအရန်တော့စဉ်းစားရတဲ့ဟာကြီးရှိရပါတော့။ဒီကိုဘက်ကနေပြီးတော့အရန်စဉ်းစားရတဲ့ဒီ society တဲ့ကိုကခံမောက်လို့ဖို့အတွက်ဆိုတဲ့ဟာမှာသူရောစင်ပြပါမလားပေါ့နော်။တစ်ဖက်ကတော့ဟုတ်တယ်ဒါသူ့ကိုဖွင့်ပြလိုက်တာဟုတ်ပြီ။ဒါပေမဲ့သူ့ဘက်မှာခါကြောင့်သူ့ရောတော့လက်ခံပါမလား။သူကငါ့ကိုယုံသွားမလားဆိုတဲ့ဟာမျိုးဘာဖြစ်လို့ဆိုတော့ကိုလိုမျိုးလူတိုင်းကလက်ခံထားရင်မဟုတ်ဘူးလေ။ဆိုတဲ့ခါကြတော့ကိုကနေပြီးတော့အမျိုးမျိုးစဉ်းစားရပါတော့ကိုမိဘရဲ့ဘာလို့တော့ကိုအလောက်ကြီးဒီမှာကြောက်နေလဲဒါပေမဲ့သူ့အတိုင်းဝိုင်းနဲ့သူ့ကိုပို့ပြီးတော့ကိုကစိတ်ပူခဲ့တာပေါ့နော်ဟိုပြည့်ခါကျတော့ကိုကဖွင့်ပြောလိုက်ပြီဆိုပေမဲ့လေသူကတွေ့တဲ့အချိန်စိတ်ဝင်စားပါမလားဘယ်လောက်ပဲဟိုလေးဒါလက်ခံလိုက်တယ်ဆို
ဖြစ်လဲဒါပေမဲ့တွဲနောက်တဲ့ဒီဖြစ်ပါမှာမတွဲဘူးဆိုရင်ဘယ်လိုဖြစ်မလဲဆိုတော့ဟာကိုယ့်ကိုယ်ကိုကကိုယ့်ရဲ့ပတ္တနာကိုကိုကပတ္တနာတော့မဟုတ်ကိုသဘောကျနေတဲ့လူပေါ့နော် if နေတဲ့အချိန်တွေမှာဆိုတော့ကိုသဘောကျနေတဲ့လူကိုကပို့ပြီးတော့စိတ်ပူပေးကြရတဲ့အချိန်တွေပေါ့ဟုတ်ဒါကတော့အဲ့လိုပေါ့နော်ကြုံတွေ့ခဲ့ရမှာပဲဒီတွေ့ကြုံလေးတွေကိုတကယ်share ပေးတာကြီးစုတယ်နဲ့နောက်တစ်ခုအနေနဲ့ကတော့ပေါ့နော်ကို come out လောက်တာနဲ့ပတ်သက်ပြီးတော့မိသားစုအတိုင်းဝိုင်းကဘယ်လိုညင်ခဲ့ကြသလဲပေါ့နော်ဒီလိုအစားပိုင်းမှာရောတို့တွေရဲ့ reaction တွေပေါ့တုံ့ပြန်မှုကဘယ်လိုရှိခဲ့လဲ come out လောက်တုံးမှာကိုယ့်ဘက်မှာယက်တီပေးခဲ့တဲ့သူတွေကိုယ့်ရဲ့ support system များရှိခဲ့လားမသိဘူးရှင်ဟုတ်ကဲ့ဟိုဒီဒီကမ္ဘာလို့တင်တော့တကယ်တမ်းပတ်ဝန်းကျင်နေရတော့အရင်အဲ့လောက်တော့မဆိုးခဲ့ပေမဲ့ဒီမိသားစုတိုင်းဝိုင်းပေါ့နော်ဒီဆွေမျိုးတွေတိုင်းဝိုင်းဘက်ကတော့တော်တော်ကိုသဘောမကျခဲ့တဲ့နေရာမှာပါခဲ့ပါတယ်ဒီအမေနဲ့အဖေနဲ့အတီးကပေါ့ဒါပေမဲ့အမေကတော့ညီမအစားရင်းမှာလုံးဝ if လုံးဝအစားရင်းမှာလုံးဝဒီ supporting မလုပ်ခဲ့ရင်ပဲဒါနောက်ပိုင်းကြာလာတဲ့အချိန်မှာ supporting ဖြစ်လာပေါ့ဒီကိုသားသမီးရဲ့စိတ်ဓာတ်ပေါင်းကိုပဲသူရဲလိုက်ပြီးတော့ဖြစ်လာရင်ပဲအဖေနဲ့ဆိုရင်တော့လုံးဝအဆင်မပြေပါဘူး။ဘာလို့လဲဆိုတော့သူကအဲ့ကိစ္စကိုတော်တော်ကိုမကြိုက်ခဲ့ရဲမဲ့သူပါတယ်ပေါ့နော်။အဲ့တော့ကြောင့်သူကအဖေကတော့လုံးဝဒီကိစ္စနဲ့ပတ်သက်ပြီးကိုဖွင့်ပြောလို့ရမယ်လို့တော့ခံစားမိရဲ့။ဒီနီကိုဘက်ကကျတော့အမေကကျတော့သူ့လုံးဝစီရတယ်ပတ်သက်ပြီး supporting လုပ်ပြီးတယ်။ဒါ if ပဲပေါ့နော်ဒီမိသားစုနဲ့ပတ်သက်ပြီးခက်ခဲများကြီးဖြစ်တာ။ဟုတ်ကဲ့ပြောပြပေးတာကိုကျေးဇူးတင်နေဒီ homosexual couple အနေနဲ့ပေါ့နော်ဒီဘေးပတ်ဝန်းကျင်တွေတိုက်ခိုက်မှုအဆိုးမြင်မှုတွေရောဘယ်လိုများရင်ဆိုင်တုံ့ပြန်လေးရှိလဲမသိဘူးဟုတ်အဲ့နဲ့ပတ်သက်ပြီးတော့ Nicole ကလည်းပြောပြမယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ Nicole ကအတီးကဂျုံခဲ့ရတဲ့လူဆိုတော့လေအဲ့ဒီဟာမှာတိုက်ခိုက်မှုဆိုတဲ့ဟာမှာကကြတော့ဘယ်လိုဖြစ်သွားလဲဆိုတော့တကယ်ချင်းနှစ်ယောက်ကနေပြီးတော့ပေါင်းစည်းသွားတာပေါ့နော်အဲ့ဒီကပဲတခုအနေနဲ့ပေါင်းစည်းသွားတဲ့အချိန်မှာဘာဖြစ်လဲဆိုတော့ဘေးပတ်ဝန်းကျင်ကတကယ်ချင်းဒီကsupportive မဖြစ်ဘူးမှန်ကြတယ်နော်သူတို့ကဒါကြီးကိုသူတို့မျိုးစိတ်ချိန်မှာဗျဒီလိုမျိုးဟို homosexual couple ဆိုတဲ့ဟာမျိုးကိုသူတို့ကတခါမှမမြင်ဘူးသူတို့တည်တယ်သူတို့မတည်အောင်ပေါ့သူတို့ကလည်းသူတို့စိတ်ဝင်စားမှုတွေအိဟာနဲ့ပတ်သက်ပြီးတော့စိတ်ဝင်စားမှုတွေရှိခဲ့ရှိကြပါတယ်ဒါပေမဲ့လည်းသူတို့မှာတကယ်လက်တွေ့ reality မှာသူတို့မြင်ဘူးတာမဟုတ်တဲ့အတွက်ကြောင့်သူတို့မှာညီမတို့ကအထူးဆန်းဖြစ်တဲ့အပြင်ပေါ့ now jealousy ပါညာလည်းပါရပါမှာပေါ့ဆိုတော့ဘယ်လိုဆိုညီမတို့ကရင်းနှီးပြီးတဲ့ culture တော့ပြီးတော့နောက်တော့ကိုကကြတော့ကိုရီးယား relationship မှာခါကြတော့မတူတာဘာဖြစ်လဲဆိုတော့ကိုရီးယားနှစ်ယောက်အတူမှာဘယ်လိုပြောရမလဲမမချင်းအတူပဲကွာကြားကြားချင်းအတူလိုပဲမမချင်းအတူပဲဆိုတဲ့အတွက်ကြောင့်ကိုကနားလည်းမပူပေးနိုင်တဲ့အမှန်တော့ရတော့ဒီဥစ္စာတွေကလက်ခံနိုင်တယ်ဘာလို့လဲဆိုတော့အစပိုင်းမှာကိုတွဲခဲ့တဲ့လူတွေယောက်ျားလေးဖြစ်နေတယ်အဲ့မှာတော့ကနားလည်းပေးနိုင်တယ်အခုမင်းကလေးတွဲတဲ့အချိန်မှာနားလည်းပေးနိုင်တခြားစီပါလောကွာဟဲ့အဲ့လိုမျိုးနားလည်းပေးနိုင်ဒါမို့လို့ကိုကမင်းကလေးကိုတွဲလိုက်တာလားဆိုတော့အဲ့လိုမျိုးတော့မဟုတ်ဘူးကိုကသူ့ကိုကဲသဘောကျသွားတယ်ကိုကလည်းဘိုင်ဆက်ရှယ်ဖြစ်တဲ့အတွက်ကြောင့်ဒီထားကိုလက်ခံပြီးတော့ကိုကတွဲလိုက်တာဒါပေမဲ့ဘာဖြစ်သွားလဲဆိုတော့ကိုရီးယားအဲ့လိုနားလေးပေးနိုင်တယ်အရန်ကိုကချစ်ပေးနိုင်တယ်ဆိုတော့ဟောင်းမြင်ပြီးတော့သူတို့တွေမှာ jealousy ဖြစ်လာတယ်တကယ်ချင်းတွေမှာအရန် jealous ဖြစ်လာတယ်ပေါ့နော်ဖြစ်လာပြီးတဲ့အခါကျတော့ကိုရီးယားတိုက်ခိုက်တာကတော့တကယ်တော့အမှန်ပြောရင်လုံးဝ prepare မလုပ်ထားနိုင်ခြင်းပဲပါတယ်မျိုးအတိုက်ခိုက်ကြားခဲ့တာပေါ့နော်ဘာဖြစ်လို့ဆိုတော့တွဲပြီးဘလောက်မှမကြောက်ဘူးစပြီးတော့ဟိုမခေါ်မပြောတော့တာကြီးကိုပြစ်ပစ်ထားလုံးဝနှစ်ယောက်တည်းကိုလုံးဝ isolate လုပ်လိုက်တယ်မျိုးပေါ့နော်အဲ့လိုမျိုးလုပ်လိုက်တဲ့အတွက်ကြောင့်ဒါပေမဲ့အဲ့မှာမှကိုကြော်ဖြတ်ခဲ့ရတာတော့ဘာဖြစ်လဲဆိုအဓိကတော့ကိုဘလောက်ပဲခြားထဲမှာဝင်နှောက်ချက်ကွာlike sniper လို့ပုံစံမျိုးတွေကအဆင်ရှိခဲ့ဆိုတော့ကျွန်တော်တို့ဒီတိုင်း intentionally or unintentionally ကိုတောက်ကိုမသိဘူးဒါပေမဲ့အတင်းကတော့အဲ့လိုမျိုးအထိလောက်ခဲ့တဲ့ကြားမှာကိုနဲ့ if နဲ့ Nicole နဲ့ if နဲ့ကကြားထဲမှာတယောက်နဲ့တယောက်ကယုံကြည်မှုရှိနေဖို့အရေးကြီးတာကွာကိုနှစ်ယောက်နားလည်ပေးနိုင်ပဲကိုကလည်း okay သူ့ကိုအဲ့လိုမျိုးဘယ်လိုပြောမလဲ sniper ရဲ့ပုံစံမျိုးနဲ့လာလို့တယ်ဆိုရင်လည်းကိုကြီးသားကအဲ့လိုမဖြစ်ခင်ပြီးတာပဲပြီးတော့တယောက်နဲ့တယောက်ကပုံမှန်ပြောပြခြင်းလေပြခဲ့တယ်အဲ့လိုတော့ငါတို့ဒီကိုခံစားရတယ်ဒီကြောက်ကိုငါအဆင်မပြေဘူးဘယ်လိုလုပ်ကြမလဲဆိုတဲ့ဟာမျိုးပြောရင်လည်းတယောက်နဲ့တယောက်တိုင်းတိုင်းနဲ့မင်းကအဆင်ပြေကြတယ်အဲ့ခါကျတော့ပြောလိုက်ပြီးဆိုကြတယ်သူကလည်းနားလည်ပဲ okay အဲ့ဆိုရင်တော့ငါသူလည်းဒါကိုရှောင်းကိုလည်းဒါကိုရှောင်းဆိုရဲဟာမျိုးပေါ့နော်ဆိုတော့အဲ့လိုမျိုးရှိလာတဲ့အတွက်ကြောင့်မို့ဒီလိုမျိုးပြဿနာတကယ်ချင်းညီရဲ့ support နဲ့ဖြစ်တယ်ပြဿနာယူပေါ့နော်ကိုယ်ကြော်လွားနိုင်တယ်ပြန်နောက်ပိုင်းမှာလည်းကြုံလာတဲ့ခါကျဒီဟောက်ပဲသင်ခန်းစာအနေနဲ့ရှူပြီးတော့ပေါ့နော်ငါတို့တခုခုအဲ့လိုမျိုးခြားထဲမှာဝင်နှောက်ရှက်ခဲ့တဲ့လူရှိခဲ့တယ်တော့၎င်းတော့မဟုတ်ရင်လည်း
ကိုယ်ကိုအဲ့လိုမျိုးဆပ်ဖို့တမပြပဲနဲ့ကိုယ်ဘလိမ်းလောက်တဲ့လူရှိလာနိုင်တယ်ကွာအဲ့လိုမျိုးဘလိမ်းလောက်တဲ့လူရှိလာခဲ့တယ်ဆိုခဲ့တယ်ငါတို့ကတယောက်လက်ကိုတယောက်ခိုင်ခိုင်တွဲပြီးတော့မြင်းမြင်းတွဲထားပြီးတဲ့အခါကျတော့ငါတို့တယောက်နဲ့တယောက်ယုံကြည်ထားရင်အာငါတို့ကျားရဲ့မှာဘာသူဖြတ်ဖြတ်ပေါင်းပေါင်းဒါပြတ်သွားကြအကြောင်းမရှိလို့တယောက်နဲ့တယောက်ယုံကြည်ရပဲဂျားလူ
မိကြတာအများကြီးဘာဖြစ်လို့လဲဆိုတော့သူရှင်းနိုင်နေကိုကဝင်ရှင်းပြီးလို့ကိုကိုချောင်းမို့လို့သူပို့ပြီးတော့ပြဿနာပိုကြီးသွားတာတို့ဒါမှမဟုတ်လေကိုချောင်းမို့လို့သူ့အတွက်ပုံညံ့တာပြရတဲ့ကိစ္စလို့မျိုးအဲ့လိုမျိုးဖြစ်နေတာဒီလိုမျိုးကပ္ပတ္တနာမှာသူ့ဘက်မှာနည်းလေးတက်လာတာဒါမှမဟုတ်ကိုယ်မှာနည်းလေးတက်လာတာဆိုပြီးတုံတောင်ကိစ္စတော့အားလုံးပါပြီးချောက်သူလုံနိုင်တယ်ဆိုတော့ကိုယုံကြည်ထားပြီးတော့သူ့အနောက်ကနေပဲ backup လိုက်ပြီးတယ်ဆိုတဲ့ပုံစံမျိုးပဲလုပ်ထားပြီးရမှာနော်အာအခုတော့အဲ့ဒါတော့လောလောဆယ်ဒီဟိုကိုစဉ်းစားထားတဲ့ဟာကြီးပေါ့ problem solving ပေါ့အဲ့ကိုရီးယား technique ပေါ့နောက်တစ်ခုအနေနဲ့ကဒီကြည့်ဖြစ်နေလို့ဆိုပြီးတော့ဘဝမှာတိုက်ခိုက်မှုတွေအခင်းငင်းသေးမှုတွေဒီကြုံခဲ့ရဘူးတဲ့အချိန်တွေရောရှိသေးလားမသိဘူးရှင်တိုက်ခိုက်မှုဆိုတာအထက်ခုနလိုမျိုးပေါ့ခုနမိခွန်းနဲ့ပြန်ပြန်ပြီးဆက်ဆက်သွားမယ်ဆိုတော့ငွေချင်းနေအနေနဲ့တော့ဟုတ်တယ်အဲ့လိုမျိုးကြည့်ဖြစ်နေလို့ဆိုပြီးတိုက်ခိုက်ခံရတာရှိရပေါ့နော်အော်လုံးဝသူတို့က disgusting ဆိုတဲ့ပုံစံမျိုးနဲ့ကိုယ်တွေကိုလာလောက်တဲ့ဟာလိုမျိုးရရှိရဲ့အာပြီးရခါကျတော့ဟင်းဆိုပြီးတော့ဖြစ်သွားတာမျိုးလေးပြန်မယ်နည်းနည်းလေးပြောလိုက်တာနဲ့ပြီးတော့reaction မကောင်းတော့တဲ့ဟာရှိရဲ့ပေါ့နော်ဒါပေမဲ့လေအာ Nichole နေနေရခါကျတော့မှန်မြွင့်ကွာဒီဘက်ကြီးတော်တော်လေးကွာပြီးလားလူဘဝမှာကိုနေရမဲ့တက္ကံဘလောက်မှရှိအောင်ဟိုအဲ့တက္ကံဘလောက်မှမရှိရတဲ့အချိန်မှာကိုပြောနေဖို့အရေးကြီးတယ်ကိုကဘာတူလဲဆိုတဲ့ဟာကိုကဘာတူလဲဆိုတော့ကိုလက်ခံထားတယ်ဆိုကိုဘဝမှာပြောစရာကြီးပဲကွာဟိုပြီးရခါကျတော့ဘယ်သူ့ကမှလည်းကြိုးမဆိုင်ဘူးဒါဘယ်သူ့ကမှလည်းကြိုးမဆိုင်ဘူးဆိုတော့ကောင်းတာလားပြောရလူထားပါတော့ဒါပေမဲ့ဒီလိုကိစ္စမျိုးပေါ့နော်ဒါလူပဲလူမာမကိုကနည်းနည်းလေးကွဲလွန်နေတာပဲရှိတယ်။သူနည်းနည်းလေးကွဲလွန်နေတာကိုထိုင်ပြီး blame လုပ်နေတဲ့သူတွေကလာပြောရဆိုကြရင်တော့ဒီစကားလိုဟာမျိုးကကိုကတော့နားမထောင်ဘူးပဲလုပ်ထားတယ်။ဒါတက်နိုင်ကောင်းတဲ့ဝင်လာမှတော့ဝင်လာမယ်တဲ့တော့မတည်ဘူး။ဘာဖြစ်လို့ဘာဖြစ်ဖြစ်ဒီဥစ္စာကြီးလဲကို့အတွက်နှောက်ရက်တော့ဖြစ်တာပေါ့လာပြောတဲ့ခါကျရင်ဒါပေမဲ့လည်းအာတက်နိုင်တဲ့လောက်တော့ဘာမှလည်းမတုံ့ပြန်ဖြစ်ခဲ့ဘူး။နည်းနည်းတုံ့ပြန်လိုက်ရင်လည်းပြန်မှန်းနဲ့ကွာအမှန်ပြောရင်သူတို့လာပြီးတုံ့ပြန်နေတဲ့ကိစ္စကသူတို့ဒီလိုမျိုးဟိုမကောင်းတာကြီးလာပြောတာကွာအဲ့ဒါကြီးကိုကိုကတုံ့ပြန်လိုက်တယ်ဆိုတော့ကိုပဲစိတ်ပြန်တယ်ကိုပဲစိတ်ညစ်ရတယ်စိတ်ညစ်နေတယ်သူတို့တွေကတောက်လို့ကျင်တာကွာကိုရဲ့တုံ့ပြန်မှုလို့ကျင်တာမှာအဲ့ခါကျတော့ကိုကပဲလေးလူရှိတယ်ဒီခါကျတော့ကိုစမပြောတော့ဘူးလေကိုရဲ့ဒီခံယူချက်လိုမျိုးပဲပေါ့နော်အဲကိုကလာပြောလဲကိုကပြန်ပြောတော့ဒီတိုင်းပဲတွတ်ထားလိုက်တယ်ကိုကြုံမဆိုင်တော့ဘူးပေါ့နော်အဲ့လိုမျိုးတော့ရှိခဲ့တယ်ဟုတ်โอเคနောက်ဆုံးမေးခွန်းလေးအနေနဲ့ပေါ့နော်ဒီ LGBTQ အတိုင်းဝိုင်းနဲ့မရင်းနှီးတဲ့သူတွေဒါမှမဟုတ်ဒါကိုလက်မခံတဲ့သူတွေရောပါတဲ့နဲ့အခြေအခံများရှိမလားမသိဘူးဒီမြန်မာနိုင်ငံအတွင်း LGBTQ အတိုင်းဝိုင်းတွေအတွက်ဝေမျှပေးရှင်တဲ့အရာဒါမှမဟုတ်ပါတဲ့နဲ့အခြေအခံလောက်ရှိရင်လည်းကြိုပြပေးပါနှစ်ခုပေါ့နော်အဲ့နကောင်းနေပြောမယ်ဆိုခင်ရင်တော့မရင်းနှီးသေးတဲ့ဒီဒီ environment နဲ့မရင်းနှီးသေးတဲ့သူတွေကိုပြောချင်တာကတော့လူကိုလူလို့ပဲမြင်ပေးပါလို့ဘာဖြစ်လို့လဲဆိုတော့အာဒီလူတွေကလည်းလူပဲတတ်ရှိပဲဟိုဒီကမ္ဘာလောကကြီးမှာကျင်လည်နေရတဲ့လူတွေကွာဆိုတဲ့ခါကျတော့လူတိုင်းဒီမှာ stress တွေရှိရဒါအဲ့ဒါကိုမှဘေးဘက်ဝင်ကြရလူတွေကနေ homosexual ဖြစ်နေလို့ပါဆိုတဲ့ခါကျတော့ PR ရမကောင်းပြောတာတွေ blame လုပ်တာတွေအဲ့ဟာမျိုးတွေမလုပ်ဘူးသူတို့ကသူတို့လည်းပို့ပြီးတော့ခံစားရတဲ့အပြင်သူတို့မှလည်းဘယ်လိုပြောလဲသူတို့စိတ်ဓာတ်ကျသွားတဲ့ဟာတွေလည်းရှိတယ်လို့တချို့ဆိုရင်ဟိုစူးစိုက်လောက်သွားရဆိုတဲ့ကိစ္စတွေကအစားကြဘူးလေကွာဆိုတဲ့ခါကျတော့သူတို့လည်းလူပါပဲကိုယ်နဲ့ဘာမှကွာတာမဟုတ်ဘူးတကယ်တော့လူကိုချစ်လို့ရတာပဲမဟုတ်ဘူးလားလူဆိုဘယ်ကြမ်းမမကွဲပဲနဲ့ကိုချစ်လို့ရရဲ့ကွာဆိုတဲ့ခါကျတော့ဟိုဘာသာရေးတို့ဘာလို့လဲမဆိုင်မဲနဲ့ချစ်ချင်ပါဘာချစ်ချင်တဲ့လူကိုချစ်နိုင်ခွင့်ရှိတယ်ဆိုတဲ့ဟာလေးကိုပဲအာလက်ခံပေးထားနိုင်ရင်အရန်ကိုဝန်တာပြီးပါပါအဲ့လိုမျိုးပို့ပြီးပေါ်လာပါသေးလို့ကိုရီကို supportive မဖြစ်ရင်တော့အဲဆုံး accept လုပ်ထားပြီးတော့ပေါ့နော်ဟိုလက်ခံထားပြီးတော့လျှို့ရှုပေးထားနိုင်မယ်ဆိုခဲ့တော့အရန်ကျေးဇူးတင်ပါပါလို့ဒီရအတွက်အများကြီးတော့ပြောစရာတော့မရှိပါဘူးခဏနေကိုပြောလို့ပဲလူ့ဘဝလေးကတော်တော်လေးပဲဟိုလိုကိုဘာဖြစ်ဆုံးလဲဆိုတာကိုဒီဆုံးပဲနေအဲ့တော့ကိုယုံကြည်ရတဲ့ကိုပဲဒီပတ်ဝန်းကျင်ကိုညီမဆိုင်ပဲရှေ့ဆက်ပါလို့ပြီးတော့ချစ်တဲ့သူတိုင်းလက်တွေ့နိုင်ပါစေလို့အတွက်ချင်ပါတယ်ဟုတ်ကဲ့ဒီလိုမျိုးစာပြချာပေးတာကျေးဇူးအများကြီးတင်ပါတယ်။ Nichole နဲ့ Evelyn ကိုလည်းကျေးဇူးအများကြီးတင်တယ်ဒီမှာလာရောက်ပြီးတော့ share ပေးတာကိုကျေးဇူးတင်တယ်။နောက်လာမယ့် podcast တွေမှာလည်းဆက်လက်ပြီးတော့ဆောင်းမြော်ပြီးတော့နားထောင်ပေးပါဦး။
We hope you enjoy it and stay tuned for the next episode.